အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့မြန်မာနိုင်ငံမှာတကူကြီးဖျားများစွာရှိတဲ့အထက်မှာအံ့ဘွယ်ကုဆောင်ဇလုံတောင်ဖျားသမိုင်းအကြောင်းကိုပြောပြပေးခြင်းပါတယ်ရှင်။ဇလုံတောင်ဖျားကကြောက်တောင်ရဲ့တီးရှိနေပုံစမ်းကြယ်မှုနဲ့တီထားတဲ့ဖျားတို့ကြောင့်ထင်ရှားပါတယ်။ဓာတ်ပုံကူမြင့်ယုံနဲ့လာချင်းလာအောင်ဆွဲဆောင်မှုရှိရဲ့မြို့တက်ရှိရဲ့လို့ခေါ်နိုင်တဲ့တောင်တလုံးပဲဖြစ်ပါတယ်။ဇလုံတောင်ကစကိုင်းတိုင်းဒေသကြီးကတာခရိုင်ဗမောင်မြို့နယ်မှာတည်ရှိပြီးတော့ဗမောင်မြို့နယ်မှာမြောက်ဖက်12မိုင်ခန့်အကွာတော်အတွင်းပင်လယ်ရေမြစ်နယ်ပြင်အထက်အမြင့်ပေ390မြင်းနဲ့တောင်ပေါ်မှာတည်ရှိပါတယ်။မြေပုံညို့ SG 65134ဖြစ်ပါတယ်။တောတောင်ရှုံမြောင်များနှံဆိုင်လှပါတယ်။ဖရာသမားအင်းနေရတော့ဂေါရမဗုဒ္ဓမြတ်စွာဖရာရှင်ဟာမဟာတက္ကရီ123ခုနှစ်ဝါရုံ20အရမှာတကြားမင်းဖန်ဆင်းတဲ့နဘန်းယထာ900ဖြင့်ယဟန္တာအရှင်သူမြတ်900ချမ်းရံပြီးကောင်းခင်ခီးမှဇလုံတောင်တော်ကိုကြွတော်မူခဲ့ပါတယ်။ဇလုံတောင်ခေါ်ဂေါတောပလင်တောင်တော်ကအရှိအယဝတီအနောက်တန်လာဝတီမြစ်နှလီတို့ရဲ့အလဲဘဟုမှတည်ရှိလို့နေပါတယ်။ဂေါတောပလင်တောင်တော်မှာအေရာပထအနန္တကားမင်းတားဖာတို့ရဲ့တောင်းမှန်လျှောက်ထားမှုကြောင့်ခုနှစ်ရက်တည်င်းသုံးတော်မူလျက်နဂါမင်းတားဖာလှူဒန်းတဲ့စွန်းကိုဖုံးပေးသုံးဆောင်တော်မူခဲ့ပါတယ်။ကြံရှိတဲ့စွန်းစွန်းဟင်းတွေကိုလည်းစိတ်ရွှေငွေကြောက်တံပရံများယတနာများဖြစ်စေကြောင်းစူတောင်းအတိတ်ထံပြုလျက်တောင်ရဲ့ဝဲရာရှေးနောက်စွန်းကျဲပတ်ပြန်ခဲ့တယ်လို့တမိုင်းကျောက်စာမှာဖော်ပြထားပါတယ်။ထို့တောင်းတော့မှာယာရိတ်တော်ပေဖျားပုံတော်ကြီးတစုလည်းမြင်တွေ့နိုင်ပါတယ်။ယာရိတ်စကားမိတ်ကြားတော်မူသည်မှာညီပေါင်းအာနန္ဒာအောင်မြေခေါ်သောဤဂေါရောပလင်တောင်ကလန်း၌ပွင့်တော်မူလက်တန်သောအရေမီဒီယာဖျားရှင်သည်ငါဖျားခဲ့သူအလူခံကတရားထုကိုဟောကြားတော်မူလိမ့်မည်ဟုယာရိတ်တော်ထားခဲ့လေတယ်။ထို့ကြောင့်ထိုဒေသရဲ့မြောက်ဘက်မှာဖားကတ်ကြောင်စိမ့်တွင်များအနောက်တောင်ဘက်နဲ့အရှေ့ဘက်တို့မှာရွှေတွင်များဖြစ်လာတယ်လို့ဒေသခံတွေကယုံကြည်ခဲ့ကြပါတယ်။ဒါအပြင်အရန်လေးမျက်နှာလုံးကျွန်းတော်ကြီးများသည်လည်းတံပိုးမပြတ်နိုင်တဲ့ယတနာများဖြစ်ပါတယ်။ဖျားသမိုင်းမှာ၎င်းကြောက်တောင်ကငါးစုမြောက်အရေမီဒီယာဖျားရှင်တရားဟောကြားမည်နေရာဖြစ်ကြောင်းဖော်ပြထားပါတယ်။ကျောင်းတောင်ကတန်တောင်444တောင်ဖြစ်၍ပေအားဖြင့်666ပေမြင့်ပါတယ်။ဤကျောင်းတောင်ကိုဖျားပွင့်မဲ့တလွန်တောင်တော်လို့ခေါ်ခဲ့ပြီးနောက်တွင်ဒေသခံများကဇလုံမောက်ထားသည်နှင့်တူ၍ဇလုံတောင်လို့ခေါ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။လွန်ခဲ့သော280ခန့်ကမြေပုံပေါ်မှာလည်းတလွန်တောင်လို့သာဖော်ပြထားတာကိုတွေ့ရပါတယ်။ကျောင်းတောင်ကြီးပေါ်မှာဖျားတည်ခဲ့သည်မှာတက္ကရာ492ခုနှစ်ဖြစ်တဲ့အတွက်နှစ်ပေါင်း900ခန့်ကြာခဲ့ပြီဖြစ်ပါတယ်။အရှင်ဓမ္မတတိအမည်ရှိရဲ့အရှင်အရဟံနဲ့တပည့်အရှင်အာစာရမထေမြတ်နှစ်ပါးတို့ကဂေါတောပလင်ခေါ်ဇလုံတောင်တော်ကိုကြွားရောက်တော်မူခဲ့ပြီးအိစာတရလူတရချမ်းသာကြီးအောင်တော်မူအောက်စုယူဇေရီတော်များကိုဥဇော်ပထမတည်ထားကူးကွယ်ခဲ့ကြပါတယ်။အဲဒီနောက်မှာတော့တက္ကရာ1211ခုနှစ်မှာဝိဇာမဟေတီအရှင်တို့ပေါ်လွင်ထင်ရှားတဲ့ဘုန်းကြီးဦးသာ၏အရှင်မြတ်ကအောင်တော်မူအောက်စုယူဇေဒီများကိုဒုတိယအကြိမ်မူမှန်ပြုပြင်၍အောင်ကျော်အေးအောင်ဇလုံတောင်တို့သာသနာပြုမော်ကွန်းတင်ခဲ့ပါသည်။တက္ကရာ1286ခုနှစ်မှာစက်တော်ကိုဌာနအဝင်ကံရွာကျောင်းဆရာတော်ကြီးနဲ့တိုက်တကြီးဦးရွှေသည်ယန်းနီးရဝေးမျိုးရွာဒါရကာတို့ကကျွေးအကြိမ်25ဘိတ်သားနဲ့ကြေးခေါင်းလောက်သွန်းလုပ်လူရမ်းမိတက္ကရာ1298ခုနှစ်မှာတောင်သွမျိုးဝဲတက်ရွာစာတီအရှင်ကုရီရာကတားတော်တောင်ကြောက်ပလင်၌ဂန္ဓာကုရီတိုင်ဇေဒီ၅စုတီထာကညံတော်လေးပင်ရှိလူရိုင်းပြည့်ပြားရိပ်ပေပြင်စာလောဟာဗုဒ္ဓရုပ်ပွားတော်တုံလောက်၍တတိယအကြိမ်ဒူးကြားစွာသာသနာပြုခဲ့ကြောင်းသိရှိရပါတယ်။တက္ကရာ1311ခုနှစ်မှာစက်တော်ကုံယိုကြီးကျောင်းဆရာတော်နဲ့အလဲရွာကံရွာအနောက်တာဆရာတော်ကြီးများဦးဆောင်၍ရဝေးရနီမြို့ရွာတာရကာတို့ကအောက်စုယူဇေရီများကိုမိုးမှန်ပြင်ဆင်၍ဇဒုဒ္ဓအကျိရွှေထီးရောအထုတ်တင်းလူကသာသနာပြုခဲ့ကြောင်းသာသနာမောကွန်းတင်ကျောင်းစာမှာဖော်ပြထားပါတယ်။ဤကျောင်းတောင်ကြီးမှာခမီးတော်တောင်နဲ့မေတော်တောင်ကျောင်းလုံးကြီးများနှလုံးပူတွဲ၍ဘေးအနှံ့ငယ်နေသောနှစ်ဖက်မှာတားတော်တောင်သမီးတော်တောင်တွဲနေပါတယ်။လူခဲ့တဲ့နှစ်40ခန့်ကသမီးတော်ကျောင်းတောင်ကြီးပဲ့ကြခဲ့ပါတယ်။အဆိုပါကျောင်းတောင်ကြီးပဲ့ကြတဲ့အတန်ကဗမောင်မြို့နယ်တနေ့လို့တိတ်တိတ်တုံမြီးရိုက်ခတ်ခဲ့ကြောင်းသိရပါဗျ။ကျော
cháu đào thấy cô chết đẹp không mà cháu đào chỉ nên lâu chậm mà ông lì gan này quỳ bệt tại nhà bà đấy trên trận này này mà cháu đã gác chỉ lên sáu bà đấy áo cụ tổ nhà tôi mà cho nãy mua về nãy lúc sáu giờ bà đấy anh mang được cái mua về nãy tôi mua lại đưa cái nhà bà đấy cháu đào chỉ bảo chỉ phải làm nhà cô đào chỉ mà này trên trên xa xa phủ nhiều nhà bà đấy câu cái trời trời nhà này này nhà lên sáu bà đấy à bảo cháu đào chỉ được khu này được khu già cháu cho má được xin cụ tổ nhà là cái này nãy phải lâu nãy sáu này cháu chỉ mua được lâu à đây nhà sáu phải già nhà bà đấy để cho tôi đem mua cái bảo ý cháu đào chỉ mà sáu lâu đào ở trên trên sáu cháu ý là lâu đào phải áp phu yên, ở đây mới đi áp phải áp phu yên sinh nhật mà bảo vệ mà chết cháu, ở số đây là sinh nhật bà đấy. Sau lâu đào ở trên sinh nhật mà vui yên, nhất là trên này luôn mê lụa số bà đấy. Ở nhà cháu, nhà vui nhà nữ đi tam nhà mà, nên sẽ phải áp phu là cha cháu truy mình nhà bà đấy. Để cho số yên, nên nhà đầu yên lên sau là cha cháu truy mình nhà bà đấy xí. Ok bà bơi tam nhà xí, ở khu trên xe bị cái này tam ai cháu nhà cái rồi, anh vừa cầu sau, sau lâu đào phải áp tam ai mới chết bà đấy xí.Tình sản bí kê lẹ tâm hạ cháu nhà lì gù lê, rì thâm nhà nì nè, chai nhẹ tâm mẹ lù lê mẹo lì mà rì. À khu lùm yô, chấm hà rùa chân nè gà nì bì yô, bù hù tù đà yà xì bù yà cháu nhà rì nè, bà tà yì xà yà cháu nhà rì gù mẹ lù lù tình sản bí nì ạp chì bà rì xì. Đà cháu, chân nè lì gù subscribe lâu à tì lù xì lì, subscribe lì nè thà bí kê bì yô, à cháu nhà tì trì tì nài mà tì nài mù ạ trọt, bí nà nù tì bà lì gù nè thà bí kê bào xì. Nà xì bí kê chá lì, bù rì thâm nhà à lù lê.กายทุกข์สิจารทุกข์นับญาติทุกข์มีปีสงในจาวาสิเช่